ကိုသိတယ်ဆိုလို့ရှိရင်နေရလူနဲ့တေးချပြီးနေရကိုတက်ရွယ်ပဲ40ကျော်50ကတ်တေးလေးညီတို့တွေကငါ့ဘာအဆွမ်းစားမှမရှိဘူးလို့ပြောချင်နေကြတာလားကျို့နေတွေကဆိုလို့ရှိရင်လေဖြာလိမ့်နဲ့ဆိုလေရွှေမိုးဖြာလိမ့်နဲ့ရှင်မအောင်ဖြူအဲ့လိုပဲခေါ်ကြရလေနော်မောင်ကြီးကိုဆွဲလာနေစိမ့်နေတေးခဲ့ရလို့နမလေးဘလူးဘွားရောက်ရတာပါမောင်ကြီးရဲ့နေပွဲတွေတော့သွားဆိုပြတယ်လေအဲ့ခါကြလို့ရှိရင်သူတို့ကလေရာဇဝင်တွေကရာဇဝင်မင်းသမီးတွေပဲခေါ်တယ်ကိုကတော့ရာဇဝင်နဲ့တော့ဝင်တာမဟုတ်ဘူးဒါပေမဲ့ရာဇဝင်မှာပဲပြိသက်ကပို့ပြီးကိုနှစ်သက်တယ်ထင်ပါတယ်သူတို့ကအမည်နာမပေးတာရာဇဝင်မင်းသမီးမတ်ရွှေမိုးရာဇဝင်မင်းသမီးရွှေမိုးအဲ့လိုပဲပြောကြတယ်ရှင့်ဟုတ်အရင်တော့ပြိသက်တွေကတော့မျက်နှာတော်တော်ဖိုင်းယူရမယ်နော်အခုနောက်ပေါက်တွေဆိုရင်တော့မသိလာဘူးရွှေမိုးကအရင်တော့ရဲမင်းပိုင်တို့ကိုအောင်ပိုင်တို့ကိုတရားတင်ဆိုးတို့နဲ့တောက်လျှောက်တွဲရိုက်ခဲ့တာပေါ့နော်နောက်ပိုင်းမှာကျော်စောဟိန်းတို့နဲ့ကျော်စောဟိန်းနဲ့ဆိုလို့ရှိရင်တော့အတူတူပါပဲတွဲရိုက်တာများတယ်နေရဲလင်းတို့ရဆွင်ကားတွေအများကြီးရိုက်ခဲ့တာတချို့လေးတွေတော့မှတ်မိတာပေါ့နော်နေရပြိသက်တွေကတော့မှတ်မိတယ်တချို့နေရာတွေကြတော့ရွှေမိုးကိုမျက်နှာမနှဲဘူးဖမ်းနေရတာပေါ့နော်ဒီကားလေးကကြတော့လေမောင်လေးညီပါညီနဲ့လေအရင်တော့တွဲပြီးတော့တရုပ်ဆောင်မှုတယ်ညီပါညီကကျမ်းမာရေးမကောင်းတော့ तू လည်းနားထားတာတော်တော်ကြာပြီးတော့မှလေအဲ့ဒါ तू အခုကျမ်းမာရေးပြန်ကောင်းတော့ပရာဟိတာတွေလုပ်တဲ့ခါကျတော့အမားလုပ်တဲ့လူတွေလည်းခေါ်တယ်ပေါ့နော်အန်ဒီပိုင်တို့ကိုရီးယားပါနော်မောင်လေးရဲ့ညီရဲ့တည်းမှာလုပ်ပါကိုကဇန်ညွန်းလဲ तू ကရေးတတ်တယ်ဒါဟိတာအနေနဲ့ရိုက်တော့လဲတော်တော်ကောင်းတယ်တရုပ်ဆောင်နေနဲ့လဲ तू ရိုက်ခဲ့တဲ့ကားရလဲများတယ်ပေါ့နော်များတော့သူ့မှာအရေးချင်းနေရှိတယ်လုပ်ပါမောင်လေးရဲ့ကိုအမှုပြန်သမားအချင်းချင်းပေါ့နော်လုပ်ပါဆိုတော့သူကလုံမဲ့မာကြီးမလုံမဲ့မာကြီးနဲ့တကယ်လည်းလုပ်တဲ့အခါကျတော့သူရွေးချယ်တဲ့ဇက်ရုပ်ကကိုနဲ့လိုက်ဖက်နေတယ်ပေါ့နော်လိုက်ဖက်နေတယ်ဆိုတော့အမာကြီးလည်းလုတ်ကမယ်ဆိုလုတ်တာပေါ့ဒုမောင်နှမတွေဆိုတော့တွဲဘက်ကအန်ဒီပိုင်ကြီးဆိုတော့ပို့အဆင်ပြေသွားတာပေါ့နော်အန်ဒီပိုင်ကြီးစီကနေပြီးတော့ပညာတွေလည်းကိုယူရမှာပေါ့ဒီဇက်ကားလေးမှာတော့ညီရဲ့ပထမမယားနေရာနေပေါ့ဆွဲလန်းကြည့်ပြီးတော့တည်သွားပြီးတော့မကျွတ်မလွတ်တဲ့ဘဝနဲ့အဲ့လိုပညာပေးကားလေးပေါ့အဲ့နေရာနေတရုပ်ဆောင်ရမှာပါကိုကတော့သူ့အတွက်ပြောပေးတာညီရဲ့မောင်လေးပြန်လို့ဆိုပြီးတော့ပြောပေးတာเนาะအန်ဒီပိုင်တို့ဆိုတာအန်ဒီပိုင်ဆိုပို့ပြီးတော့ပေါ့เนาะညီနေဆိုလို့ရှိရင်လေတောက်လျှောက်လုပ်ပေးတာသူပရိုက်တာတွေလုပ်တော့လေကိုတွေကတက်နိုင်သလားဝိုင်းဝန်းပြီးတော့ဟိုဖြစ်တော့သူကလေကျမကြီးမကောင်းတော့သူကလေစိတ်အားငယ်နေအားမငယ်နဲ့လို့သူ့အမတွေကရောပေါ့เนาะအန်ဒီပိုင်တို့ရောကိုတွေကရောပါနော်လုတ်ခိုင်းတဲ့ခါကျတော့သူကလုတ်မယ်ဆိုပြီးတော့လုတ်တဲ့အချိန်မှာလဲကိုဒီလိုနေရာလေးဇက်ရုပ်ကလေးကိုအမားနဲ့လိုက်ဖက်တယ်ဆိုပြီးတော့ခေါ်ပေးတဲ့အတွက်မောင်လေးကိုလည်းကျေးဇူးတင်တယ်အန်ဒီပိုင်ကိုလည်းကျေးဇူးတင်တယ်မရိုက်တာဆိုလို့10နှစ်ကျော်သွားပြီဒီမနာခင်မှာဗီဒီယိုခစ်တွေမပြတ်ခင်မှာအမနားလိုက်တာပေါ့နော်နားလိုက်တယ်မပြတ်ခင်တည်းကနားလိုက်တော့ဗာတော်ဝင်ဗီဒီယိုထုတ်လုပ်ဖြန့်ချီရေးပေါ့နော်နယ်ဇာကားလေးတွေရိုက်ပြီးတော့ထုတ်လုပ်ဖြန့်ချီလုပ်တယ်ပေါ့နော်လုပ်ပြီးတော့အဲဒီဇာကားတွေကနယ်ကိုစရဲနဲ့နယ်ခွေနေပြက်အဲ့လိုပြက်ပြီးတော့အကုန်လုံးပြတ်သွားပြီးတဲ့အချိန်မှာတော့ဒီရုပ်ရှင်လောကနဲ့ဝေးကွာပါပေါ့နော်အဲဒီဈာပေါက်ကလေးလေးဟိုသွားတီပွဲလေးတွေနဲ့တော့တက်ဖြစ်တယ်ပေါ့မရိုက်ဖြစ်တာတော့တော်ကြသွားပါပြီ10နှစ်ကျော်သွားပြီကိုသိတယ်ဆိုလို့ရှိရင်နေရလူနဲ့တေးချပြီးနေရကိုတက်ရွယ်ပဲ40ကျော်50ကတ်တေးလေးကျို့နေတွေကဆိုလို့ရှိရင်လေဖြာလိမ့်နဲ့ဆိုလေရွှေမိုးဖြာလိမ့်နဲ့ရှင်မအောင်ဖြူအဲ့လိုပဲခေါ်ကြရလေနော်ပြီးလို့ရှိရင်ဘလူးကားတွေဆိုလေဘလူးမကြီးအဲ့လိုဘီယမကြီးရှင်စောဘူးကားဆိုလေဘီယမကြီးအဲ့လိုမျိုးပေါ့ပြိသက်ကသိတာတော့ဟိုဗာလဲရှင်မအောင်ဖြူပေါ့နော်ဖြာလိမ့်နဲ့ကြီးအဲ့လိုနေတွေသွားလို့ရှိရင်တော့ကိုနဲ့မတိမ်မင်းနေတော့သိတာပေါ့နောက်ကလေးတွေကြတော့မသိတော့ပါဘူးဒီကောင်းပေါ်မှာခင်လင်းကိုဝေဖန်လို့ရတဲ့လူတယောက်မှမရှိဒီလောကထဲကိုပြန်ဝင်လာဆိုတော့လေဘယ်လိုပြောမလဲနည်းနည်းလေးတော့ငါဘာတွေလုပ်ပြမယ်ပေါ့ဒါပေမဲ့ခေတ်ကာလပြောင်းလဲသွားပြီမဲ့လေအမှုပညာလုပ်ပုံလုပ်နည်းရတော့မပြောင်းလဲပါဘူးเนาะကိုရိုက်မဲ့ဇက်ရုပ်ကလည်းကိုတွေလုပ်ခဲ့တဲ့ပုံစံမျိုးတွေပဲလေမကွဲဘူးဆိုတော့တေချာလေးတော့ပြိသက်ကိုပြန်ပြီးတော့ချပြမယ်ပေါ့နော်ဆိုပြီးတော့အများကြီးပြင်ဆင်ထားပါတယ်။နယ်ပွဲတွေတော့သွားဆိုပြတယ်လေအဲ့ခါကျလို့ရှိရင်သူတို့ကလေရာဇဝင်တွေကရာဇဝင်မင်းသမီးတွေပဲခေါ်တယ်ကိုကတော့ရာဇဝင်နဲ့တော့ဝင်တာမဟုတ်ဘူးဒါပေမဲ့ရာဇဝင်မှာပဲပြိသက်ကပို့ပြီးကိုနှစ်သက်တယ်ထင်ပါတယ်သူတို့ကအမည်နာမပေးတာရာဇဝင်မင်းသမီးမတ်ရွှေမိုးရာဇဝင်မင်းသမီးရွှေမိုးအဲ့လိုပဲပြောကြတယ်ရှင့်အမှုပညာကလေဟိုပြည့်တယ်ဆိုတာမရှိဘူးတိလားကိုလုပ်ပြီးလို့ရှိရင်လေစကားတွေကိုကိုပြန်ကြည့်တယ်ပြန်ကြည့်တဲ့အခါမှာလေငါဒီနေရာလေးမှာအဲ့လိုလှုပ်လိုက်ရင်ကောင်းသားဆိုတာလေယနေ့အချိန်ထိနော်စကားတွေလည်းအများကြီးရိုက်ခဲ့ဘူးတာပဲပြည့်တယ်လို့တော့မရှိဘူးတကယ်ကြားလို့ရှိရင်လေဟိုကိုထက်စီနီယံကြားတဲ့လူတွေလှုပ်လို့ရှိရင်လေကိုရီးယားမနေဘူးတွားကြည့်တာပဲခုခေတ်ကလေးတွေတော့ဘလို့ရိုက်ကြလဲတော့မပြောတတ်ပေမဲ့ပေါ့နော်ကိုရီးလည်းအဲ့ခုခေတ်ကလေးတွေတော့မစုံတော့ဘူးသူတို့လည်းကိုယ်မသိတော့ပါဘူးအမေကိုရီးခေတ်ကစီနီယံနေခုစိန်ချီလေအန်ဒီပိုင်တို့ဆိုတာကိုယ့်ရဲ့ဟိုမြင်းဆရာတွေပေါ့နော်မြင်းဆရာတွေခုဆိုဒီဇက်ကားထဲမှာစုံမယ်ဆိုတာဒါသင်ဆရာထဲမှာပါတော့မှာတို့ဆရာပညာကြီးလည်းအများကြီးပါအောင်မှာပညာပြည့်တယ်ဆိုတာမရှိအများကြီးလေ့လာရအောင်မှာကိုတော့အားမရသေးဟိုအရင်ခါ
အားပေးခဲ့တဲ့ရွှေမိုးရဲ့ချစ်တဲ့ပိတ်သက်ကြီးရွှေမိုးစကားလေးထွက်လာလို့ရှိရင်ပြန်ပြီးတော့အားပေးပါအောင်လို့ပိတ်သက်တွေအကုန်လုံးစိတ်ချမ်းသာကိုယ်ချမ်းသာပါစေလို့